ရှန်ကုန်မြို့ရဲ့တမိုင်းကိုထင်ဟပြထားတဲ့အနုတမိုင်းမြို့တော်လို့အမည်ပေးထားတဲ့ဓာတ်ပုံနဲ့ပကြီးပြပွဲကိုရှန်ကုန်မြို့ပန်းစိုးရလမ်းမှာရှိတဲ့စပေးလောကငါအပေါ်ရမှာမေလ9ရက်နေ့ကနေမေလ9ရက်နေ့အထိနနက်7:00နာရီကနေညနေ6:00အတွင်းဖွင့်လှစ်ထားပါတယ်။ပြပွဲမှာရှန်ကုန်မြို့ရဲ့တမိုင်းဝင်ဖြစ်ရတွင်နဲ့ဆက်ဆက်ပြီးထင်ရှားတဲ့အဆောက်အအုံတွေကိုဓာတ်ပုံပကြီးတွေနဲ့ဆ
mẹ và tàng à, khu lụp cho cha bà đi. Ok bà, cha má, yêu cha bé lụt thà là số đó. Thì, yàng gom mà xí đó, hồ sơ kê đông gà sau thà là sau u tempo bé lụt gì đó là bé lụt là bé lụt là đó là lụt phía trên bà đấy. Bé lụt phía trên là là số đó. Thì lụt sau u số đó, là yàng gom mà nề đó lụt về gà, còn nó nề tai nề này đó. Đó bên mẹ nề tai nề này lụt số đó. Tại chị sau u xí đó cháu mới đưa bị lụt đấy nè. Thì, trade đó trade đấy. Đó bên mẹ mình xin đi sau u cháu mình xin sao bu. Đó bên mẹ bây giờ sẽ ở đây cả. Thì tại cháu xin sao bu đấy. Tụi đó đi là sau u khana khana suy đấy. Thì khana khana suy bị đó. Thì bây giờ cả gu phía trên đấy. Đó bên mẹ đi lụt bẹp phía trên số đó lại. ဆိုင်မန်စာဆရာတချို့လူတွေကဆိုင်မန်စာဆရာအဲ့ဒီလောက်မကောင်းနေဘူးတကယ်အစောက်ဦးစင်စာပို့တခုခုလိုသေးတယ်လို့တင်တယ်ဒါကြောင့်အချက်အလက်ဒီအစောက်ဦးအကြောင်းအချက်အလက်လဲပါရတယ်ဒီအစောက်ဦးတမိုင်းဘယ်လောက်လဲဘယ်အချိန်မှာဆောက်ထားတာလဲအရင်တုန်းကပါရှိတာလဲပါအထွေတုံးတာလဲအထက်မှာပါဖြစ်ခဲ့တာလဲတမိုင်းဘယ်လိုလဲ အကြောင်းလည်းပြောပြချင်ပါတယ်ပြီးတော့ဒါဆိုရင်ဒီပကြီးကပြတယ်အချက်အလက်လည်းပေးတယ်ပြီးတော့ရှေးဟောင်းတဲ့တပ်ပွန်လည်းပြတယ်အရင်တုန်းကဒီအဆောက်အဦတွေကဘယ်လိုလဲဒီလမ်းပုံစံဘယ်လိုရရန်ကုန်အဲ့ဒီအချိန်မှာဘယ်လိုဖြစ်တာလဲလည်းပြချင်ပါတယ်ဒါအခွင့်အလုံးပြရင်ကျွန်မတင်တာကတွေးတဲ့လူတွေက နောက်မှဥပမာဒီဆက်ကရက်တရီရန်ကုန်ဆက်ကရက်တရီနောက်မှတွင်ဆိုတာသူအာမမိမယ်စိတ်ကိုစိတ်ထဲမှာပေါ်လာမယ်အဲ့ဒီတမိုင်ရန်ကုန်အထွေမြန်မာနိုင်ငံအထွေအရာအရေးကြီးတဲ့တမိုင်ဖြတ်တွေ့အမြင်တာပေါ်လာမယ်ဒါကြောင့်အဲ့ဒီရွေးချက်ထားပါတယ်တမိုင်နဲ့အနုပညာရောပြီးတော့ပြချင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်မတင်တာကဒီအဆောက်အဦတွေက ဘာဖြစ်လို့တမ်ပေါ်ထားရမလဲဆိုတာအကြောင်းနှမျိုးပါတယ်အညာလှလို့ပြီးတော့တမိုင်းရှိတယ်အဲ့ဒီနှမျိုးစလုံးပါပြီးတော့တမ်ပေါ်ရမယ်တေချာတင်းအောင်ကြိုးစားရမယ်ဒါတချို့မျိုးမှာဒီလောက်တမ်ပေါ်ကြည့်တယ်ဒီလောက်လှတယ်တမိုင်းပါတယ်အဆောက်အဦတင်းမရှိတော့ဘူးဒီလိုဒါရန်ကုန် ထူးဆန်းတာပါပဲမပြောင်းအောင်ဒါလက်လူပြောင်းအောင်ဘယ်လိုစီဇန်ပေးနိုင်တယ်လဲဆိုတာပတ်သက်မှာအစုံလူတွေကတမ်ပိုချ်ထားရမယ်လူတွေကဒါအကြောင်းစဉ်းစားရတယ်လူတွေကဒါအကြောင်းစဉ်းစားအောင်ဒီလိုပြဖွဲ့လို့တယ်အဆိုပါပြဝဲမှာဓာတ်ပုံနဲ့ပတိကားတွေကိုပြသထားပြီးဓာတ်ပုံတွေဟာပြင်မီမရနိုင်တဲ့အရာတွေဖြစ်တဲ့အတွက်ရောင်းချတာမဟုတ်ပဲပြသထားရုံသာဖြစ်တယ်လို့မတ်ဝက်တန်းကပြောပါတယ် ပကြီးကားတွေမှာရေးဆွဲထားတာဖြစ်ပြီးပကြီးကားတွေမှာရေးဆေးစီဆေးစားတဲ့အမျိုးအစားအစုံရှိကဈေးနှုန်းတွေကတော့အနည်းဆုံးအမေရိကန်ဒေါ်လာ300ကနေအမြင့်ဆုံးအမေရိကန်ဒေါ်လာ2000အထိရှိတယ်လို့သိရပါတယ်